ဒါပါဒီနေ့ကျွန်တော် YouTube နဲ့ Google တားလို့တူးနေဟာဒီကအခုစိုးပိုင်းနဲ့ကျွန်တော်ဒီနေ့ interview ဖို့နှစ်လောက်ကျွန်တော်လည်းတူလဲရောကိုဒီမှာကိုစုပ်ပါမရှိပါလားကိုစုပ်ပါဟဲ့လေဝေးအော်မဟုတ်ဝေးငါစုပ်ပါမိုက်ဇာခိုင်းစားမှာကိုစုပ်ပါတာစုပ်ပါတွေ့ရစုံဝင်တာပါအဲတာစုပ်ဝေးတွေ့ရစုံဝင်တယ်အဲကိုကျွန်တော်ဒီနေ့အဖို့ဘလာရဲ့ကောင်းကကျွန်တော် YouTube နဲ့ Google ကိုဇာပေသုံးလေဇာကောင်သုံးလေဇာနဲ့မှာ Ricky လေးစာပေးချွန်လို့ကိုလည်းဒီနေ့ကဘယ်တော့ဆွေးနွေးလာပါนี่ก้องกูเว้ยแม่มาซ้อมแล้วทีละแม่ลาๆๆๆทีละแม่ทีละดินี่ก็ยอ YouTube เนี่ย Google ก็ก้องโพสต์เลยอ่ะโหยังซ้อมนามเองแต่กว่าไม่ทราบอยู่ป่าวนามเองเนี่ยไม่ทราบสุดเลยเนี่ยงานนามเองก็ด้วยมาเลยตะนาก็ตีได้มั้ยเฮ้ยกูสู้ไปกูสู้ไปแล้วโหยงานเนี่ยมาดูสู้ไปไปငါတို့ရေ YouTube ကိုစားလို့လေ့လာနေတယ်။ဟုတ်ပါဘူး။တကယ်ကျွန်တော်ပထမဆုံးရုံမေ့ချင်တာကဒီ YouTube social media ဆာစားလေ။အော်။ဘောထောက် prefer ဘယ်ကျွန်တော်လေးပြချင်လို့ပါ။ YouTube ဆက်စားလေးဆို YouTube လာမင်းလဲမလား။အာဘောလေးကိုကျွန်တော်တီးချင်လို့အခုစားတော့ပို့ပါဖို့။ไม่ดีอ่ะพวกอาบุสิเวยูทูบซะเหมียวกาโอ้นะบิสุเปเลตีตะคูพอตะคูปะเหมียวเหมียวอุ๊มามอสฟีชเชอร์อะราชิตะคูโซยูทูบชิมาไรยอมดาซาไลดิเอยูทูบมาอะคาบาร์เนชิปายยอชิมาฮะล่ะกูฟีชเชอร์เซนเนชิโดยันทีมาไรลุทาไลเกยูทูบมาตาไลตะเกนาวแทยูทูบมาแต่อเมียวๆติทอมูดีเบเบคาเฟ่มูดีไปๆซาซ่าชอเฟ่มูดียูทูบสําเมียวก็อะไรมาสุดเอ็นเตอร์เทนเมนต์ไลน์ใช่โปรดิชิติดิมาอ่ะไซวันซ่าโซเชียลแก YouTube ก็ด้วยแกแล้วที่เราพูดกันมา YouTube ก็ด้วยแก Google Stage ตัวซีซั่นเนี่ย YouTube มาตาโลไรไอ้ YouTube มาသာခံစားချက်မျိုးမစိုးမကိစ္စမျိုးပိုင်းဆက်ဆံရတော့ဆက်နေကြဘာလို့လဲကြားတော့မစက်မိုင်းနဲ့ကအရုံးတူနေပြီမိုင်းနဲ့မိအစွာတော့ဟုတ်ပါလားအရုံးတူပဲတူပါလားကျွန်တော်နဲ့မိကတော့ပိုင်းစိုးပါခေခေဟာငါကုန်းကူလို့ဟုတ်ပြစိုးမိုင်းကအစွာဖေးလို့ကုန်းကူထားတော့ကျွန်တော်ကောင်းလို့လည်းကကျွန်တော်ဒီလခိုင်တက်တာပတ်ပြီးဆက်ထွက်လာတယ်။ဒီကအဘွားဇာဘလုံးကောင်းမှန်းထားပါဘူး။ငါကောင်းတူရရအကုန်းကိုပွားဖို့ဆိုလို့ဝေး။ကောင်းလေးမပွားတာရှော့။ဒီလေးပရိုပယ်လာကြီး။ဟိုမိုင်ဘေဝင်မိုင်ငါအဆင်ပြေဖို့ပြေးလိုက်ကြမလား။ရောက်ပြမှာငါလောင်းလိုက်တယ်။ငါမိုင်ယူကိုနိုင်ကအမိုင်ယူဘက်မှာအဆင်ပြေရှုံးလေ။公公不是喽，送啊！噶公公被俺买回，姑叔把俺阿姨分了，就那妹分，那妹分，过来搞么？那干么嘞？因为俺都给阿婶的朋友们来，啊，他那边比，我有就跟我差了不少没，有就就咱们个送来给就行。ကျွင်းကဘူဘူဒတိရိုက်အဲ YouTube ဆိုစမ်းကအဲအင်းစမ်းကဘူးသုံးလာလာကဖိတတိလေးရလာရင် YouTube ဆိုစမ်းကသုံးတဲ့ကကျူးနေပါအကျူးစမ်းပါဟုတ်ကျူးစမ်းကြည့်ကျူးကောင်းလေးဓာတ်ရောစုံလာပြီဆိုလေ Google ကောင်းတခါတော့ပတ်ပါမလား Google ကောင်းပွားဘူးဆိုဘယ်我在哪里了喂？好，跟你讲一下。啊？哪里了？
4 นาที 10 นาทีไม่เอาเว้ย 4 นาทีบ่ได้ติดละแล้วเบสิกเว้ยกูเกก็อินนี่ก็โปรแกรมแล้วแหละแม่มานาวตรานาวตราไปเลยพี่ครับล่ะบ่ฮู้บ่ฮู้บ่ไอ้สิเนาะตราตัวกูอ้ายนิงไปเว้ยตัวอ้ายนิงไปโทรศัพท์พี่